ကောင်းကောင်းထိန်ဝင်းမဝဲသားတပည့်အကြီးဖြစ်တဲ့ဒီတက်မှလည်းပေါ်ကျွကျွကြော်နေ
သောယရဏဒီဟုသောယရဏမြတ်သုံးပါးတို့ဤဂုဏ်တော်နန္ဒတို့ကိုယုသိမြတ်လို့လက်ဆောင်မူ၍ခြေဖို့ပူဇော်ပူမြောက်လာလျောကရောကြရသောယရဏတေယဗန္ဓမကာရဝပုထုကစေတနာ